ဒီလိုမျိုးလောကကြီးမှာအင်အားကြီးတဲ့လင်းမြန်းတဲ့ဆိုတိုင်းအန်ဒီယံမရှိပါဘူးဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေဘိုင်ယိုဂျက်စစ်ဆိုရင်ပေါ့ခေါင်းကိုက်ခြင်းနဲ့ချားနာခြင်းများကိုအလင်းမြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်ဘိုင်ယိုဂျက်စစ်နံပါတ် 1 မင်္ဂလာပါရှင်ဒီကနေ့မြန်မာတက္ကသိုလ်1382 ခု တော်သလင်းလာဆန်း9ရက် ခရစ်နှစ် 2020 ခုနှစ်စက်တင်ဘာလ 23 ရက်ဘုတ္တဦးနှင့်ညနေခင်းသတင်းတွေကိုကျွန်မရွှေဖူးတိကတင်ဆက်ပေးမှာပါရန်ကုန်တိုင်းတစ်ခုလုံးနေအိမ်မှာနေထိုင်ရေးစီစဉ်ဟာအနည်းဆုံးသတင်းနှစ်ပတ်ကြာမှထင်ရှားတဲ့ရလက်ပေါ်လာမှာဖြစ်တာမို့ဒီနေ့ဒီဝါဟာအလုတ်ဖြစ်စေဖို့ပြည်သူတွေရဲ့ပူးပေါင်းမှုကအရေးကြီးတယ်လို့ကျွမ်းမာရေးဝန်ကြီးဒေါက်တာမြင့်ထွေးကပြောလိုက်ပါတယ် ဒီကနေ့မနက်မှာကိုဗစ်ရောဂါကူးစက်သူလူနာသစ်216ယောက်ထပ်တိုးခဲ့လို့စုစုပေါင်း96,216ယောက်ထပ်တိုးခဲ့လို့စုစုပေါင်း96ခန့်ရသူ6,000ကိုရာကျော်သွားခဲ့ပါတယ်ဒီအကြောင်းနဲ့အတူမြန်မာနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာပြည်မှာကိုဗစ်ရောဂါလူနာသစ်ဒီကနေ့မနက်216ယောက်ထပ်တိုးခဲ့ရာမို့မနေ့ညက ပိုးကျွေလူနာသစ်က416ယောက်ရှိလာခဲ့ပါတယ်။သေဆုံးသူက116ယောက်ထပ်တိုးခဲ့လို့အခုဆိုတရာ116ယောက်ရှိနေပါတယ်။ပိုးကျွေလူနာသေဆုံးမှုနည်းပါးစေရေးနဲ့ဆေးရုံတွေမှာကျန်းမာရေးဝန်ထမ်းတွေကူးစက်မှုမဖြစ်စေရေးလူနာတွေနဲ့ထိတွေ့မှုရှိသူတွေကိုစုံစမ်းဖော်ထုတ်ရေးနဲ့စောင့်ချက်ကြည့်ရှုတဲ့နေရာတွေပိုများလာဖို့စနစ်တကျစီမံခန့်ခွဲနိုင်ရေးတို့ကိုအဓိကလှုပ်ဆောင်နေတယ်လို့ ကျမ်းမာရေးဝန်ကြီးကဆိုပါတယ်စက်တင်ဘာ21ရက်နေ့ကစတင်ခဲ့တဲ့နေအိမ်မှာနေထိုင်ရေးနည်းပြဟာရဲ့ထင်ရှားတဲ့ရလကနှစ်ပတ်ကြာမှပေါ်လာမှာဖြစ်တဲ့အကြောင်းဒီကာလအတွင်းပြည်သူတွေအနေနဲ့အိမ်တွင်းမှာပဲနေကြဖို့နဲ့မဖြစ်မနေအပြင်ထွက်ရရင်လဲနှက်ခေါင်းစီးတက်ကြဖို့ကိုလဲတိုက်တွန်းခဲ့ပါတယ်လူစုလူဝေးဖြစ်နိုင်တဲ့ဈေးနဲ့ဆက်ယုံတွေမှာကူးစက်မှုတွေမဖြစ်စေရေးလှုံ
ကိုရီးယားနိုင်ငံရဲ့ရရှိဖို့စူးစမ်းမှုတွေရှိမဆက်ပဲရပ်တန့်နေတယ်လို့တောင်ကိုရီးယားသမ္မတကမနေ့ကပြောလိုက်ပါတယ်။သမ္မတမွန်ဂျေအင်ဟာကုလသမဂ္ဂအထွေထွေညီလာခံကိုပေးပို့တဲ့မေကွန်းရဲ့အခုလိုပြောဆိုခဲ့တာဖြစ်ပြီးကိုဗစ်-19ကပ်ဘေးကိုကန့်ကျွဲဖြေရှင်းဖို့ညကိုရီးယားပါဝင်တဲ့အာရှအရှေ့မြောက်ဖြားပူးပေါင်းဆောင်ရွက်ရေးအဖွဲ့ဖွဲ့စည်းပေးဖို့ကိုလည်းတောင်းဆိုခဲ
ရက်ကြံနေပါတယ်ကျွန်တော်တို့နိုင်ငံကတော့တွဲဆောင်ဆွေးနွေးအဖြေရှာရေးတွေကိုဆက်လုပ်သွားမှာပါအခုချိန်မှာနောက်တစ်ဆင့်ကိုတက်လှမ်းဖို့လိုအပ်နေပါတယ်တရုတ်ဂျပန်မွန်ဂိုလီးယားနဲ့တောင်ကိုရီးယားတို့နဲ့အတူမြောက်ကိုရီးယားပါပါဝင်တဲ့အာရှရှေ့မြောက်ပြားပိုးပေါင်းဆောင်ရွက်ရေးအဖွဲ့ဖွဲ့စည်းပြီးယောဂထိန်းချုပ်ရေးနဲ့ပြည်သူ့ကျန်းမာရေးလုပ်ငန်းတွေဆောင်ရွက်ကြဖို့တင်ပြလိုပါတယ်လို့သမရမွန်ဂျေအင်းကပြောခဲ့ပါတယ်ရှင်အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်ဒီသတင်းပတ်ထဲနှစ်သိန်းရှိလာခဲ့ပါတယ်သူအစိုးရအနေနဲ့ကောင်းကောင်းမွန်မွန်သာမကန်ကြွယ်နိုင်ခဲ့ရင်သေဆုံးသူကနှစ်သန်းခွဲအထိရှိလာနိုင်မှာဖြစ်တာကြောင့်အခုလိုကန်ကြွယ်ထားနိုင်လို့သာအမေရိကအခြေအနေကောင်းနေပြီးစတော့ဈေးကွက်လည်းတက်မြဲတက်နေတာပါလို့သမရထရန့်ကပြောလိုက်ပါတယ် Well I think it's a shame I thinkIf we didn't do it properly, အခုသေဆုံးတဲ့ကိစ္စကရှက်စရာကြီးပါ။ကျွန်တော်တို့အစိုးရသားကောင်းကောင်းမကန်ကြွယ်နိုင်ခဲ့ရင်အခုဆိုလူနှစ်သန်းခွဲလောက်သေကုန်ကြမှာပါ။တကဘာလုံးကိုဗိုင်းရပ်စ်တွေမပြန့်ခင်တရုတ်အနေနဲ့သူ့နယ်နိမိတ်တွေကိုပိတ်ချလိုက်တင်တာပေါ့။အခုတော့ဆိုးဆိုးရွားရွားတွေဖြစ်လာကြပြီလေ။ဘာပဲဖြစ်ဖြစ်အခုကျွန်တော်တို့နိုင်ငံကိုပြန်ဖွင့်ပြီးစီးပွားရေးတွေပြန်တက်အောင်လုပ်နိုင်ကြပါပြီလို့သမ္မတဒေါ်နယ်ထရန့်ကပြောခဲ့ပါတယ်။မြန်မာနိုင်ငံနဲ့နယ်စပ်ချင်းထိစပ်နေတဲ့တရုတ်နိုင်ငံရွှေလီမြို့မှာမြန်မာနှုတ်ဦးစီကကိုဗစ် -19 ဗိုင်းရပ်စ်ပိုးတွေ့ခဲ့လို့တမျိုးလုံးကိုလော့ဒ်ဒေါင်းချပြီးပိုက်စိတ်တိုက်စစ်ဆေးမှုတွေလုပ်နေတာသတင်းတစ်ပတ်ရှိလာခဲ့ပါပြီ။ရွှေလီမှာလူနှစ်သိန်းကျော်ကိုဗိုင်းရပ်စ်စစ်ဆေးမှုတွေလုပ်ခဲ့ပြီးလူနာသစ်ထပ်မတွေ့တော့တာကြောင့်ကြီးညာထားတဲ့အိမ်တွင်းနေရေးအမိန့်တွေကိုမကြာခင်ရုတ်သိမ်းသွားဖို့ရှိတယ်လို့ဒေသဆိုင်ရာအာဏာပိုင်တွေကဆိုပါတယ်။လာမယ့်တနင်္လာနေ့ဆိုရင်လော့ဒ်ဒေါင်းချထားတာနှစ်ပတ်ပြည့်မှာဖြစ်ပြီးအဲ့ဒီနေ့ကစလို့ကန့်သတ်မှုတွေကိုပြန်လည်ဖြေလျော့မှာဖြစ်တယ်လို့ပြောပါတယ်။
ဒါပေမဲ့ရုပ်ရှင်ယုံတွေအင်တာနက်ဆိုင်တွေနဲ့စားသောက်ဆိုင်တွေကိုတော့ဆက်ပြီးပိတ်ထားရမှာဖြစ်တယ်လို့ဆိုပါတယ်ရှင်။ နောက်ဆုံးရမြန်မာနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ အခုဆက်လက်ပြီးဗီဒီယိုသတင်းလော်တွေကိုတင်ဆက်ပေးချင်ပါတယ်ရှင်။ဒီသတင်းပတ်ကစပြီးကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံကိုကမ္ဘာနိုင်ငံခေါင်းဆောင်တွေကဗီဒီယိုမိတ်ခွန်းတွေအသေးသေးပေးပို့ခဲ့ကြပါတယ်။အားလုံးဟာဒီကနေ့ရင်ဆိုင်နေရတဲ့ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကိုကန်တွယ်ရေးနဲ့လူမှုစီးပွားဘဝတွေထိခိုက်နေမှုကိုကယ်တင်နိုင်ရေးအကြောင်းတွေအဓိကပြောခဲ့ကြတာဖြစ်
ုမိန့်ခွန်းတွေပေးပို့ခဲ့ပါတယ်။သူတို့ဘာတွေပြောခဲ့ကြသလဲဆိုတာနိုင်ငံချင်းမန်ကအခုလိုတင်ဆက်ပေးထားပါတယ်ရှင်။ကုလသမဂ္ဂအထွေထွေညီလာခံကိုပေးပို့တဲ့မိန့်ခွန်းထဲမှာဖိလစ်ပိုင်သမ္မတရိုဒရီဂိုဒူတာတေကဒီကနေ့ကမ္ဘာကြီးဟာလမ်းဆုံလမ်းကွာကိုရောက်နေပြီးကိုဗစ် -19 ကပေးကြီးကိုဘလို့ကြော်လွှားကြမလဲဆိုတာလူသားတွေရဲ့အနာဂတ်ကိုအဓိပ္ပာယ်ဖွင့်ဆိုနေပါပြီလို့ပြောလိုက်ပါတယ်။ဂျိုဒင်ရိုက်ကူးပြီးပေးပို့တဲ့ဒီဗီဒီယိုဖိုင်ထဲမှာဗိုင်းရပ်စ်ကိုတိုက်ဖြတ်ဖို့နဲ့စီးပွားရေးထိခိုက်မှုမရှိဘဲကာကွယ်ဆေးကိုဖြန့်ဖြူးနိုင်ရေးအရေးကြီးတဲ့အကြောင်းအခုလို့ပြောခဲ့ပါတယ်။ World United Nations has brought relief and hope.ကမ္ဘာပေါ်ကလူသားတွေနိုင်ငံတွေစီမျောလင်းချက်တွေကူညီမှုတွေကိုပေးနေတယ်ကုလသမဂ္ဂကိုယ်တိုင်ဗိုင်းရပ်စ်ကပ်ပြီးကြောင်းလူတွေနိုင်ငံတွေဒုက္ခရောက်နေတာကိုထိုင်ကြည့်နေရပါတယ်ကျွန်တော်တို့ကလမ်းဆုံလမ်းကွာကိုရောက်နေပါပြီစိတ်ချပြီးဘေးကင်းတဲ့ကာကွယ်ဆေးရနိုင်ဖို့ရှင်ပြိုင်နေကြချင်းဒီကာကွယ်ဆေးဟာဆင်းရဲချမ်းသာမရေးအတွက်ရသင့်ပါတယ်အာဂျင်တီးနားသမ္မတအယ်ဘန်တိုဖာနန်ဒက်ကလည်းသူ့နိုင်ငံဟာအကျွေးတွေပြိနေတာကိုဖြေရှင်းနေရတယ်လို့COVID-19 ကပေးကိုလည်းထိမ့်ချုပ်ကင်တွယ်ဖို့လုပ်နေရတဲ့အကြောင်းအခုလိုအရေးပေါ်ကာလမှာလူအသက်ထက်အရေးကြီးတာဘာမှမရှိတဲ့အကြောင်းဒါကြောင့်ဒီလိုဂျင်းနေချက်တဲ့ရောက်နေချိန်အကျွေးရှင်တွေနားလည်မှုရှိစေလိုတယ်လို့ပြောခဲ့ပါတယ် El compromiso es evidente. Argentina ha sido clasificada en el ခုလိုတကဘာလုံးကျက်တဲ့နေချိန်မှာတာဝန်မဲတဲ့ကျွေးရှင်တွေလုပ်ရကြအောင်ဖွံ့ဖြိုးတိုးတက်မှုတွေနှောင့်နှေးစေပါတယ်အာဂျင်တီးနားဟာကပ်ဘေးကိုရင်ဆိုင်နေရတယ်လို့နိုင်ငံခြားကပုဂ္ဂလိကကျွေးရှင်တွေရဲ့အကျွေးတောင်းမှုတွေကိုပါရင်ဆိုင်နေရပါတယ်။ကိုပြည်သူတွေရဲ့ကျန်းမာရေး၊ပညာရေး၊လုံခြုံရေးတွေမရှိဘဲဘယ်သူမှကျွေးပုကိုပြန်မပေးနိုင်ပါဘူး။ဒီနှစ်မှာ85နှစ်တင်းတင်းပြည့်တဲ့ကုလသမဂ္ဂအထွေထွေညီလာခံမှာတော့ကမ္ဘာခေါင်းဆောင်အသီးသီးဟာဂျိုတင်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေနဲ့မိန့်ခွန်းတွေကိုပေးပို့ခဲ့ကြပြီးအလုံးဟာကိုရိုနာဗိုင်းရပ်စ်ကပ်ဘေးအကြောင်းသာအဓိကပြောဆိုခဲ့ကြပါတယ်ရှင်။ကျမနတ်အင်ဂျင်မန်ပါ။အခုတင်ဆက်ပေးမယ့်အကြောင်းကတော့မြမပြည်ကပုဂ္ဂလိကပိုင်စင်စခန်းတစ်ခုကိုဗစ် -19 ကပ်ဘေးနဲ့ရင်ဆိုင်နေရတဲ့အခြေအနေဖြစ်ပါတယ်။တစ်ထောက်လုပ်ငန်းကနေအနားယူပြီးနောက်စင်စခန်းတွေမှာရှိနေကြတဲ့ဆင်တွေအတွက်ကိုဗစ်ကပ်ဘေးကြီးကအခက်အခဲတွေဖြစ်လာစေပါတယ်။စင်စခန်းကိုလာရောက်လဲပတ်ကြတဲ့သူတွေရဲ့ဝင်ကြီးတွေနဲ့ရက်တီနေရတဲ့အခြေအနေဟာကိုဗစ်ကြောင့်ခီးသွွားကဏ္ဍကြီးတစ်ခုလုံးပြိုလဲလုနီးနီးဖြစ်သွားတာမို့စင်စခန်းမှာလည်းအခက်တွေ့နေကြပါပြီ။ရှမ်းပြည်တောင်ပိုင်းက Green Hill Valley စင်စခန်းကြောင့်သတင်းဆောင်ပါကိုကိုဝီမိုးထက်ကအခုလိုပြောပြပေးမှာပါရှင်။ရှမ်းပြည်နယ်တောင်ပိုင်းကလောမြို့မှာရှိတဲ့ Green Hill Valley စင်စခန်းမှာရှိတဲ့ဆင်တွေဟာအခုတော့အလုတ်ကနေငိမ့်စားယူပြီးနားနေကြပါပြီ။လက်ပါတဲ့တောင်တန်းတွေနဲ့ဝန်းရံနေတဲ့ကလောမှာဒါပုဂ္ဂလိကပိုင်စင်စခန်းတစ်ခုဖြစ်ပါတယ်။ဒီမွေးကုဆရာဝန်ဒေါက်တာဘကျော်တန်းကတော့အရင်မျိုးဆက်တွေကဒီဆင်တွေကိုတစ်ထုတ်လို့ရေးခဏမှသူတို့လိုအားကိုသုံးခဲ့လို့အခုတော့သူတို့ကျေးဇူးကိုပြန်ဆက်ဖို့တာဝန်ချီတယ်လို့ဆိုလာပါပြီ။ Our familyAncestor and our grandma, grandpa belongs six elephants. The answer is elephants by locking walk. And they support our education by their aunts by locking and walk. And so
we are responsible to be gratitude to our elephants. မြန်မာနိုင်ငံဟာကမ္ဘာပေါ်မှာစင်ကောင်ရီများတဲ့နိုင်ငံတွေထဲပါဝင်ပါတယ်။ဟိုးရင်200နဲ့ရှိတဲ့ကာလတွေတစ်ချောင်းလုံးတစ်တော့ထူထပ်တဲ့မြန်မာပြည်ရဲ့တစ်ထလိုရေးမှာစင်ရီယာမချိမဖြစ်ရေးပါခဲ့ပါတယ်။တစ်တော့ပြုံးတိမှုဟာပြဿနာကြီးတစ်ခုဖြစ်လာတော့မှတစ်ကုံချမ်းကိုတင်ပို့တာတွေပိတ်ပင်ခဲ့လို့တစ်ထုတ်တာတွေကျဆင်းချိန်မှာစင်ရီအများစုဟာအလုလက်မဲ့တွေဖြစ်ကုန်ကြပါတယ်။သူတို့ကိုကြွေးမွေးထားဖို့လည်းခက်ခဲလာကြတော့မှစင်ရွေကိုတော်သေးပြန်လွတ်တာဟာနီလန်တစ်ခုမဟုတ်ဘူးလို့ယူဆခဲ့ပါတယ်။ When they no longer fit to walk, we cannot simply think that let them go back to the forest. Because if they go back to the forest, who will guarantee for their security? Poaching is everywhere in all over the world, not only in Africa but also in Asia. သူတို့ရဲ့စင်စကန်ဟာအစိုးရတစ်ထုတ်လို့ရေးလုပ်ငန်းတွေပုဂ္ဂလိကပိုင်ရှင်တွေစီကစင်ရွေကိုငှားရမ်းတာမို့ပိုင်ရှင်တွေလည်းဝင်ဝေးရစင်ရွေလည်းစောင့်ရှောက်မှုရကြပါတယ်။စင်စကန်ကိုလာတဲ့သူတွေရဲ့ဝင်ကျင်းနဲ့စကန်လဲပတ်မှုကိုဖြည့်ချင်းကြရတာမို့ခုလိုကိုရိုနာကပ်ဘေးကြီးဖြစ်တဲ့အချိန်စင်စကန်ကိုလည်းလာရောက်လဲပတ်သူမရှိသလောက်နှဲသွားပါတယ်။အရွယ်ရောက်စင်တကောင်ဟာတနေ့ကိုပေါင်300လောက်အစားစားမှသူတို့ရဲ့ခန္ဓာကိုယ်ကိုကျန်းမာအောင်ထိန်းထားနိုင်မှာဖြစ်ပါတယ်။ဧည့်သည်မလာရင်စင်ရွေစားဖို့ရိတ်ခါပါအခက်အခဲရှိလာမှာပါ။ဒီစင်စကန်ပိတ်သွားမှာကိုလည်းဝန်ထမ်းတွေကစိုးရိမ်နေကြပါတယ်။ဒါကြောင့်ပြဿနာကိုဖြေရှင်းတဲ့အနေနဲ့စင်အတွက်ရိတ်ခါရဖို့ကိုယ်တိုင်စိုက်ပျိုးကြပါတော့တယ်။ဒီစင်စကန်ကိုတွဲပတ်ထူထောင်သူကိုတွန်းတွန်းဝင်းကခီးသွွားလုပ်ငန်းကိုအဓိကအားပြုပြီးလဲပတ်လို့အခက်ခဲတွေကြုံလာရင်ဘယ်လိုဖြေရှင်းမလဲဆိုတာအရင်ကတည်းကစဉ်းစားခဲ့တယ်လို့ဆိုပါတယ်။ When this issue is getting serious, we lock down the whole camp.Lockdown mean all staff and people live in our compass. We don't go out, and then of course no tourists are coming, so we have different responsibility. For example, elephant setter, they still have a big responsibility because of they have to take care of the elephant. Jano nyole jaga ro di kuna bare yoga nyamnyam pi so ma di pi yo di နိုင်ငံတကာပိတ်ထားတဲ့တခါလည်းမြင်မြန်ပွင့်ပါသေး။ဒါကဘာလို့လဲလေလို့ပတ်လို့ရအောင်သွားလို့လာလို့ရအောင်လဲမြင်မြန်ပွင့်ပါသေး။ပြီးတော့အဲ့လိုလာမှကျွန်တော်တို့စင်ရလဲဟိုဒီထိန်းသိမ်းစကြောတဲဟိုတည်းရေရှည်တည်တံ့ခိုင်မြန်ပါလေ။ COVID-19 ကပ်ဘေးကြောင့်လူရောစင်မမရေရာမသေးချမ်းမှုတွေကြုံနေရချိန်မှာစင်စကန်တွေကစင်တွေဘေးကင်းဖို့နဲ့စားဝတ်နေရေးပူလုံဖို့ကအဓိကဖြစ်ပါတယ်။2021ခုနှစ်ကလည်းငိမ့်စားယူသွားတဲ့စင်တွေအတွက်ကလောက Green Hill Valley စင်စကန်ဟာခိုနားစရာနေရာတစ်ခုဖြစ်လာနေခဲ့တာပါခင်ဗျာကျွန်တော်ဝင်းမိုးထပ်ပါအခုရွေးကောက်ပွဲမဲဆွဲစည်းရုံးရေးကာလမှာမြန်မာအစိုးရပိုင်းရုံမြင့်တန်ကြားကနေနိုင်ငံရေးပါတီတွေကိုမိန့်ခွန်းပြောကြားခွင့်ကိုရွေးကောက်ပွဲကော်မရှင်ကခွင့်ပြုပေးနေပါတယ်ဒါပေမဲ့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီကပြောမယ့်မေခွန်းကိုစင်စစ်ဖြတ်တောက်မှုတွေလုပ်ခဲ့လို့ပါတီအနေနဲ့မေခွန်းမပြောတော့ဘူးလို့ဆုံးဖြတ်ခဲ့ပါတယ်။ဘယ်အချက်တွေကိုစင်စစ်ဖြတ်တောက်တာပါလဲ။ဒီကိစ္စလူပေါင်းတဲ့ဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစောကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။ရွေးကောက်ပွဲစည်းရုံးရေးမိန့်ခွန်းနဲ့ကော်မရှင်ကခွင့်မပြုတဲ့စကားလုံးတွေကဘာတွေပါလဲစင်စာဖြတ်ခံရလို့ဘာဆက်လုပ်သွားမှာပါလဲရှင်ဒီ level တောင်ပြဿနာတို့เนาะဟို AI ကအတိုင်းမှာဖြစ်သွားတယ်မလတ်တို့ကိစ္စတို့เนาะအခုချိန်ထိမပြီးသေးတဲ့မန်လေးတိုင်းမှာဖြစ်တဲ့အောင်တပြည်เนาะအထက်ကကိုပြောချင်တာကတော့ဟိုအကြောင်းမျိုးရှိလိမ့်မယ်ဒီ property စီမံကိန်းတွေလုပ်တဲ့ကိစ္စကဒါပေမဲ့ data ကံပြည်သူတွေတကယ်ဒုက္ခရောက်တယ်နော်ဒေတာကပြည်သူတွေတကယ်ကိုနင့်လာတယ်ဒေတာကပြည်သူတွေကဆင်းရဲရတဲ့ကြားထဲမှာဒီဖွံ့ဖြိုးရေး project တွေကြောင့်ပို့ပြီးတော့ဒုက္ခရောက်တဲ့အခြေအနေရှိတယ်အသူတို့ရဲ့အစဉ်အဆက်နေထိုင်စားတောက်ခဲ့တဲ့သူတို့ရဲ့ the ways of our ပေါ့နော်နေထိုင်မှုပုံစံတွေပြက်ကုန်တယ်ဆိုတော့အဲ့လိုအခြေအနေမျိုးတွေကိုဟိုအများသိစေဖို့အတွက်တတ်နိုင်ရမပေါ့နော်ကိုလိုဟိုတင်ပြဖို့ကြိုးစားတာဖြစ်ပါတယ်အဲ့ဒါကိုဒီပြောင်းရွေးကောက်ပွဲကော်မရှင်ကလက်မခံဘူးဖြစ်တယ်ကျွန်တော်တို့ဖြတ်တဲ့အချက်လက်တွေကတချို့ကိစ္စတွေကအရေးကြီးရင်ကြီးမယ်တချို့ကိစ္စတွေကအရေးကြီးရင်မကြီးမယ်သို့တော်လည်းပဲကျွန်တော်အဓိကပြောချင်တာကနိုင်ငံရေးပါတီတစ်ခုအနေနဲ့ဒီမိုကရေစီကိုလိုလားတဲ့နိုင်ငံရေးသမားတစ်ယောက်အနေနဲ့
အခုလိုစင်လာဖြတ်တဲ့ကိစ္စကိုလက်ခံလို့မရတော့အဲ့ဒီအတွေ့ကျွန်တော်တို့မပြောတော့ပါဘူးလို့ကျွန်တော်ပြောတာဖြစ်ပါတယ်နောက်တစ်ခုကကလေးတငယ်ဆိုင်ရာကိစ္စမှာလည်းအချက်လက်တွေကိုဖြတ်တယ်လို့သိရပါတယ်ဘာအကြောင်းပြချက်ပေးပါသလဲရှင်ဆိုတော့အဲ့ဒီ UNICEF report တွေကအချက်လက်တွေကိုယူပြီးတော့ကိုရေးတာပဲဖြစ်ပါတယ်ဆိုတဲ့အခါကျတော့တချို့အချက်လက်တွေကိုသူတို့ကဖြတ်တယ်ဟိုကိုယ်အနေနဲ့တော့ဒါကဟိုသူတို့ကိစ္စမဟုတ်ဘူးလို့ကိုတော့ထင်တယ်အခုပါတီကိုစားပြောမဲ့မိကွန်စင်စာဖြတ်တောက်တာခံရတယ်ဆိုတော့ရွေးကောက်ပွဲကော်မရှင်အပေါ်ဘယ်လိုမြင်ပါသလဲနိုင်ငံရေးပါတီတွေရဲ့လွတ်လပ်စွာပြောဆိုခွင့်ဒီလွတ်လပ်စွာခုနကထုတ်ပေါ်ပေါ်ရေးသားပြောဆိုခွင့်ကိုတော့မှအဲ့လိုကန့်တတ်တယ်ဆိုတော့ကျွန်တော်တို့တိုင်းပြည်မှာရှိတဲ့ပြည်သူတူးချင်းစီရဲ့အခွင့်အရေးနဲ့ပတ်သက်လို့တိတ်ပြီးတော့မိကွန်ထုတ်ကြဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကဘလို့မှမလုပ်သင့်တဲ့ကိစ္စလို့အဲကျွန်တော်အနေနဲ့တော့ပြောချင်တယ်နောက်ပြီးတော့ပေါ့နော်ဟိုထပ်ပြီးပြောချင်တာကတော့ဒီနိုင်ငံရေးပါတီတွေကိုဒီကိစ္စမလုံနဲ့ဒီကိစ္စလုံလို့ကော်မရှင်မှာအဲ့လိုအခွင့်အာဏာမျိုးရှိနေတဲ့ဆိုရင်အဲ့ဒါမျိုးမရှိအောင်ကော်မရှင်ကိုပြင်ရဆင်ရမယ်တာဝန်ကလက်ရှိအစိုးရမှာတာဝန်ရှိတယ်လက်ရှိလွှတ်တော်မှာတာဝန်ရှိတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်လွန်ခဲ့တဲ့9နှစ်တော့ဒီရွေးကောက်ပွဲမတိုင်ရင်လက်ရှိကျွန်တော်တို့ရဲ့ဒီမိုကရေစီအစိုးရပေါ့ဗျာပြည်သူလူထုကရွေးချယ်တင်မြှောက်တဲ့အစိုးရအာဏာမရခင်အခြေအနေတုန်းကအဲ့ဒီပါတီကခေါင်းဆောင်တွေမကြာခဏပြောပါတယ် UEC နဲ့ပတ်သက်လို့အခုလိုကိစ္စမျိုးတွေအခုကြတော့သူတို့အစိုးရလက်ထက်မှာသူတို့ကိုယ်တိုင်လုပ်သလိုဖြစ်နေတယ်ဆိုတော့အဲ့ဒါဘသူဘလို့မှမသိတော့ဘူးလို့ကျွန်တော်အနေနဲ့တော့ပြောချင်ပါတယ်ဗျ။နောက်တက်လာမယ့်အစိုးရပဲအစိုးရတက်လာချင်းတော့ဒီလိုကိစ္စမျိုးတွေကိုနောက်အထူးသဖြင့်ကော်မရှင်နဲ့ပတ်သက်လို့ပေါ့နော်။ဒါမျိုးတွေမဖြစ်လို့ကော်မရှင်လုံးထုံးလုံးလွှီးတွေဟိုစီးနှင်းတွေကိုပြန်လို့စင်လို့လိုအပ်လာပြီလို့ကျွန်တော်လိုအပ်ထားရအောင်လို့အချိန်လိုနေပါတယ်လိုအပ်နေပြီအဲ့ဒါတွေကိုတကယ်တမ်းအာဏာရနိုင်တဲ့အဖွဲ့အစည်းတွေပေါ့နော်အထူးသဖြင့်သတိပြုကြပါလို့ကျွန်တော်အနေနဲ့တော့တိုက်တွန်းချင်တယ်ဗျာဒီကဘေးကိုရင်ဆိုင်နေရတဲ့နိုင်ငံတွေအားလုံးကြားကာကွယ်ဆေးရဖို့အပြိုင်အဆိုင်နဲ့ပြိုင်ပတ်လို့လုပ်နေတဲ့ကိစ္စကမ္ဘာကြီးညှိနှိုးမှုကိုထိခိုက်စေနိုင်တယ်လို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကပြောလိုက်ပါတယ်ကမ္ဘာလုံးဆိုင်ရာကဘေးကြီးကိုအားလုံးလက်တွဲပြီးဖြည့်ရှင်းရမယ်အစားသူတလူငါတမင်းနဲ့အကွဲကွဲအပြားပြားရင်ဆိုင်ဖြည့်ရှင်းနေတာဟာအကျိုးမရှိဘူးလို့ကုလသမဂ္ဂအထွေထွေညီလာခံကိုပေးပို့တဲ့မင်းကွန်းတဲ့ပြောခဲ့ပါတယ်အခုလိုအကျက်တဲကာလမှာနိုင်ငံတကာအတိုင်းအဝိုင်းတစ်ခုလုံးညီညီညွတ်ညွတ်နဲ့လှုပ်ဆောင်နိုင်ဖို့ကုလသမဂ္ဂအဖွဲ့ကြီးမှထိရောက်ပြီးစွမ်းဆောင်ရည်ပြေဝဖို့လဲလိုတယ်လို့တိုက်တွန်းခဲ့ပါတယ်။အမှုပညာရှင်ဆိုတာနိုင်ငံရေးမှာမပါဝင်ရဘူးဆိုတဲ့အမြင်ကိုသဘောမတူရဲ့အကြောင်းလူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကပြောလိုက်ပါတယ်။လူအဖွဲ့စည်းရဲ့အဖြစ်အပျက်တွေမှာမပါဝင်ရင်မပြည့်စုံတာကြောင့်နိုင်ငံရေးမှာပါဝင်မှအမှုပညာရှင်တွေကိုပြည်သူတွေကချစ်ကြတာဖြစ်တယ်လို့ပန်းရည်လန်းကိုဂုံပြုတဲ့အစီအစဉ်မှာပြောခဲ့ပါတယ်။တချို့ကဆိုလို့ရှိရင်အမှုပညာရှင်တွေဆိုတာအမှုပညာတက်တက်နဲ့ပဲဆိုင်တယ်။နိုင်ငံရေးတွေမှာမပါဝင်ရဘူးဆိုတဲ့အမြင်တစ်ခုရှိတယ်။အဲ့ဒါတော့ကျွန်မကပြောရမယ်ဆိုကျွန်မကလိုအပ်တာကိုသဘောမတူဘူး။ဘာဖြစ်လို့လဲဆိုတော့အမှုပညာဆိုတာဘာလဲ။အမှုပညာဆိုတာသဘာဝကနေပြီးတော့ဖန်တီးယူတာပဲ။သဘာဝကိုသဘာဝအတိုင်းထားတယ်ဆိုလို့ရှိရင်အမှုပညာမပါတော့ဘူး။ဒီတဘာဝပေါ်မှာအခြေခံပြီးတော့ဖန်တီးယူနိုင်တဲ့အင်အားဖန်တီးယူနိုင်တဲ့ပညာပေါ့နော်ဒါအမှုပညာပဲအဲ့ဒီတော့တဘာဝကဖန်တီးလာတဲ့လူအဖွဲ့အစည်းမှာလူအဖွဲ့အစည်းဆိုတာလေတဘာဝကနေပြီးတော့ပေါက်ပွားလာတာပဲဒါမှလူတွေဖန်တီးလာတာပဲအဲ့လူအဖွဲ့အစည်းရဲ့အဖြစ်အပျက်တွေမှာမပါဝင်မှုဆိုလို့ရှိရင်အမှုပညာရှင်ပြည့်ပြည့်စုံစုံမပြီးတော့ဘူးလို့ကျမတို့ဒီလိုပဲမြင်တာပဲဒါမှမဟုတ်အမှုပညာရှင်တွေဆိုနဲ့လေနိုင်ငံရေးဟာအင်တာမဆိုင်နေနိုင်ငံရေးမှာမှတ်မှန်ကန်ကန်လှုပ်ရဲတဲ့အဲတကယ်ကိုလည်းလှုပ်တဲ့အမှုပညာရှင်မျိုးစင်လေကျွန်တော်ကအင်တာမတံပိုးလဲထားတယ်ပြည်သူကလည်းတံပိုးထားတယ်ရှုံးမဖေးနေမိငယ်ရေရေရေမှကြောဖြတ်သွားညာကြောတဲ့တောင်းဝတ်ထားကြက်ကေကူ
ပတ်စင်တလင်းလာကနေတောက်ချာနေထိကမောင်ရွတ်ရွတ်တန်ညနေခင်းသတင်းစီစဉ်တွေကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်ဗုဒ္ဓဟူးညနေခင်းစီစဉ်တွေဒီမာရင်ပြီးဆုံးပါပြီကမောင်ရွတ်ရွတ်တန်ကိုကြည့်ရှုကြသူအားလုံးကိုကျေးဇူးတင်ပါတယ်မြမပြည်သူပြည်သားပေါင်းကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်